တော်လေးရှင်ဘုကံတော်တော်လေးပါကျွန်တော်ဒီကနေ့ပေါ့နော်ဒီဟုတ်ချွေမှုများကိုအနေငယ်များအတိပေးတင်ပြခြင်းနဲ့ကိစ္စလေးနဲ့တခြားဆက်ဆက်သတင်းလေးတွေပေါ့ဗျာနော်ပထမဆုံးအနေနဲ့ပြောခြင်းတော်ကတော့ဒီစာရေးဆရာချစ်ဦးညိုအကြောင်းပေါ့ဗျာနော်စာရေးဆရာချစ်ဦးညိုအကြောင်းကျွန်တော်တို့ဒီရပိုင်းအတွင်းမှာပေါ့နော်စာရေးဆရာချစ်ဦးညိုရဲ့ဇနီးကသူ့ရဲ့ Facebook စာမျက်နှာမှာရေးသားထားတယ်ပေါ့ဗျာသူတားကိုဒီစီးပွားရေးလူမှုရေးပညာရေးကိစ္စများသူတို့မိသားစုနဲ့မသက်ဆိုင်ကြောင်းဆိုပြီးတော့အဲ့လိုမျိုးရေးသားဖော်ပြခဲ့တယ်ပေါ့နော်အဲ့ဒါနဲ့ပတ်သက်ပြီးစုံစမ်းကြည့်တဲ့အခါကျတော့သူတားကတမတော်စစ်ကားမှာပါဝင်ပြီးတော့တရုတ်ဆောင်ခဲ့လို့ပေါ့နော်အဲ့ဒီလိုမျိုးဒါဆိုတော့ဗျာဒီချစ်ဦးညိုလိုဇနီးမောင်နှံကသူတို့ကိုသူတို့အမျိုးရုပ်အကြံဖတ်အားပေးဆိုတော့ဟိုတရားဝင်ကြေညာလိုက်တာပဲပေါ့နော်ဒီလိုမျိုးကြေညာလိုက်တာဆိုတော့ကျွန်တော်ကဆက်ဆက်ပြီးတော့ဘာကိုပြောပြခြင်းလဲဆိုတော့ဒီအမျိုးသားရေးလှုပ်ရှားနေကြတဲ့မျိုးချင်းမြန်မာရဲတော်များတမကကျွန်တော်တို့ဘွဲကကုတမျိုးဦးတို့နေကြရင်တိပါကျွန်တော်လည်းဒီတမရာကြီးဦးသိန်းစိန်လက်ထပ်ပေါ့ဗျာကျွန်တော်တို့မျိုးသားရေးလှုပ်ရှားမှုတွေစပြီးတော့လှုပ်ဆောင်နေတဲ့အချိန်မှာဒီ NLD နဲ့တော်တော်လေးအတိုက်ခိုက်ဖြစ်ခဲ့တာမျိုးတွေရှိတယ်ပေါ့နော်အတိုက်ခိုက်ဖြစ်ခဲ့တာမျိုးတွေရှိတဲ့အနေအထားမှာကျွန်တော်တို့ကဒီအမျိုးသားရေးလှုပ်ရှားမှုပေါ့ဗျာအထူးအဖြင့်ရခိုင်ပြည်နယ်ကခိုးဝင်ဘင်္ဂလီကိစ္စတွေကိုလေးပေးပြီးတော့ပြောဆိုလှုပ်ဆောင်နေတဲ့အချိန်မှာဒီ NLD ပါတီကကလားကိုနီတို့မြအေးတို့ကိုစင်မော်တင်ပြီးတော့သူတို့ကဖွဲ့စည်းပုံအခြေခံဥပဒေပြင်ဆင်ရေးဆိုပြီးတော့လှုပ်ကြတာတွေရှိတယ်ပေါ့နော်အဲ့ဒီမှာဒီ NLD ပုတ်စုတွေကဘာကိုအခွင့်ကောင်းယူပြီးလှုပ်တယ်လဲဆိုတော့စာပေဟောပြောပွဲခေါင်းစဉ်နဲ့အခွင့်ကောင်းယူပြီးတော့ဒီနိုင်ငံရေးစီးရုံးသိမ်းသွင်းမှုတွေလှုပ်ဆောင်တာပေါ့ဗျာနော်အဲ့ဒီလိုလှုပ်ဆောင်တဲ့အထက်မှာဒီမြောက်ဥကလာပါမြို့နယ်တွေကစာပေဟောပြောပွဲတစ်ခုမှာကလားမြာရေးကိုဟောခိုင်းမယ်ပေါ့ဗျာနော်ကလားမြာရေးကိုဟောခိုင်းမယ်ဆိုတဲ့အခါကျတော့ဒီမြို့ချင်းမြာရတော်များတမကအဖွဲ့ကဆရာတော်တန်ဃာတော်တွေရောတခြားဒီမြောက်ဥကလာမြို့သားရေးဖွဲ့တွေရောကျွန်တော်တို့မြန်မာနေရှင်နယ်နော်ဝကပုဂ္ဂိုလ်တွေရောပေါ့ဗျာနော်တွားပြီးတော့ဝိုင်းဝန်းကန့်ကွက်ခဲ့ကြတယ်ဒီကလားမြာရေးကိုစင်ပေါ်မတင်ဘူးပေါ့ဗျာနော်အဲ့ဒီလိုကန့်ကွက်တာကိုအကြောင်းပြုပြီးတော့ချီဦးညိုကအိုက်ကလားတွေစီစဉ်တဲ့စာပေဟောပြောပွဲတစ်ခုမှာသူကဒီအမျိုးသားရေးလှုပ်ရှားသူတွေကိုစော်ကားပြောဆိုတာပေါ့ဗျာနော်ပြပြနဲ့နဲ့ကလကြိုက်ပေါ့နော်ကလကြိုက်အဲ့လိုမျိုးပြောဆိုတယ်ပြီးတဲ့အခါမှာသူတို့ကဒီချီဦးညိုကစာပေသမားဆိုတော့သူကဘုကျိုးအောင်ဆန်းကအဲကလားတွေကိုဘလို့လက်တွဲခဲ့တာဆိုတဲ့ပုံစံမျိုးနဲ့အဲဖန်တီးပြောဆိုတာမျိုးတွေရှိခဲ့တယ်ပေါ့နော်အဲ့ဒီချီဦးညိုရဲ့လှုပ်ရက်နဲ့ပတ်သက်ပြီးကျွန်တော်ရေးထားတဲ့ဆောင်းပါးတစ်ပုဒ်ပေါ့နော်ကျွန်တော်ဖော်ပြထားတာတော့မရှိတော့ဘူးဗျာကျွန်တော်တို့ရဲ့ Facebook စာမျက်နှာတွေကမကြာခဏပြတ်ဖြတ်ချခံနေရတဲ့အခါကျတော့မရှိတော့ဘူးပေါ့နော်ဒီမော်လမြိုင်ဘက်ကဆရာတော်တွေဒီကျွန်တော်ရေးသားထားတဲ့ခြေဦးညိုနဲ့ပတ်သက်လို့ခြေဦးညိုအမျိုးရုပ်ဆိုတဲ့အကြောင်းကိုကျွန်တော်ရေးသားထားတဲ့ပတ်သက်လို့ပြန်လည်းဖော်ပြထားတာတွေရှိတယ်ရှားကြည့်ရင်လည်းတွေ့နိုင်ပါတယ်ပေါ့ဗျာနော်အဲခြေဦးညိုအကြောင်းလို့အမျိုးရုပ်ခြေဦးညိုဆိုပြီးကောင်းတဲ့တက်ပြီးတော့ရေးခဲ့တယ်ထင်ပါတယ်နော်ဒါကကျွန်တော်ကနှိုင်းရှင်ပြီးတော့ပြောချင်တာကျွန်တော်တို့မိသားစုဝင်တွေလည်းတချို့ NLD ကိုအားပေးခဲ့ကြတာပဲပေါ့နော်တချို့တော့မဟုတ်ပါဘူးဗျာတော်တော်များများပါတော်တော်များများ NLD ကိုအားပေးခဲ့ကြတယ်သို့တော့ကျွန်တော်တို့မှာတယောက်နဲ့တယောက်အဲ့ဒီလောက်ထိကတော့ကစမဖြစ်ဘူးပေါ့ဗျာနော်ကိုယုံကြည်ဟာကိုလူရှောင်လန်းကြတယ်စကားအားဖြင့်တော့မိသားစုဝင်ချင်းချင်းအတိုက်အခိုက်ဖြစ်တာမျိုးရှိတယ်ဒါပေမဲ့အမျိုးရုပ်ဖြစ်ကြောင်းကိုတော့အဲ့ဒီလောက်ထိကြေညာမောင်းခတ်တာမျိုးမရှိဘူးပေါ့ဗျာနော်အခုဒုတာကဒီတမတော်ပညာပေးဇာတ်လမ်းမှာပါဝင်တရုတ်ဆောင်တယ်။ဒါသူသားတွေလည်းသူ့ရဲ့အတွေ့အမြင်အရကျွန်တော်တို့ဆိုရင်လည်းဗျာဒီပြောမယ်ဆိုရင်တော့ကျွန်တော်တို့မိသားစုကတမတော်ကိုအတိုက်ခံလုပ်တဲ့ဘက်မှာပဲရှိတယ်။တနည်းအားဖြင့်ပြောရင်တမတော်မုံဒီရေးကိုဝါရားပြန်လုံးတော်တဲ့အထက်မှာပါတယ်လို့တော့ပြောလို့ရတယ်ပေါ့ဗျာနော်။အဲ့ဒီအထက်ကမှကျွန်တော်ကဒီခိုးဝင်ပင်ကလေးတွေရဲ့အန်ဒီရဲ့ဘာသာရေးအဆုံးရောက်တွေရဲ့အန်ဒီရဲ့ကိုသိမြင်လာချိန်မှာကျွန်တော်မျိုးသားရေးလှုပ်ရှားမှုလုပ်တယ်တချို့အမော်မဝင်ခွဲတွေနည်းနည်းအတိုက်ခံပြောတာမျိုးတွေရှိတယ်ရှိပြီးတော့လည်းသူတို့နဲ့ကျွန်တော်နဲ့ဒီပေါ့ဗျာခေါ်တူမေးပြောလောက်တာအကြီးကြီးမားမားပြဿနာမရှိဘူးပေါ့ဗျာနော်ဒီချီဦးညိုရဲ့သားဆိုရင်လည်းထုံနီးလကောက်မယ်သူဒီလည်းသူယုံကြည်ရလမ်းကြောင်းကိုသူရှောက်လိမ့်မယ်သူမှာမျိုးသားရေးဓာတ်ခံတော့ရှိတယ်ပေါ့ဗျာနော်ကျွန်တော်တို့ကဒီစာရေးဆရာကြီးချီဦးညိုတို့ဘာတို့ကိုမလေးစားခဲ့ဘူးလားဆိုတော့လေးစားခဲ့တာပေါ့ဗျာနော်သူတို့စာအုပ်တွေလည်းဖတ်ဘူးလေ
အထူးအဖြစ်ဆိုရင်ကျေးဥညို့ဆိုရင်ဒါကျွန်တော်တို့အဖြစ်ရွယ်မကပါကြီးရွယ်အဖိုးရွယ်လောက်တော့ရှိနေမယ်ထင်ပါတယ်အတူတူကျွန်တော်တို့ကဗျာဒီအမျိုးသားကြီးဆိုတာကျွန်တော်တို့ကအစွန်ရောက်နေတာလည်းမဟုတ်ဘူးအကြမ်းဖက်နေတာလည်းမဟုတ်ဘူးအခုနိုင်ငံကိုလူမျိုးပေါ်မှာဒီဘာစော်ကားလာမှုအနေရီကိုမိမိတို့မြင်တဲ့ရှုထောင့်ကမိမိတို့တပ်ဆွမ်းတဲ့မြောက်ကာကွယ်ကြတဲ့အခြေအနေမျိုးပဲရှိပ
အသက်ပညာကိုအသုံးချပြီးတော့တို့ကြတော့စီးပွားရှာတာပေါ့နော်အမျိုးချစ်သားတွေမရှိတော့ဘူးဗျာမျိုးချစ်စိတ်ကြောက်ဆုံးသွားပြီလို့ပြောလို့ရတာပေါ့နော်အဲမိမိတို့အလိုဆန္ဒတစ်ခုအတွက်ဘသူတည်တည်ငတိမာရင်ပြီးရောအခုလဲတို့ဒီအကြံဖတ်အဖွဲ့စည်းတွေကိုအားပေးတယ်အကြံဖတ်အဖွဲ့တွေကိုထောက်ခံတယ်အဲ့တော့အကြံဖတ်အဖွဲ့တွေရဲ့လုပ်ရက်တွေကိုပြန်ရှင်းကြည့်လိုက်ပေါ့ဗျာနော်ဒီကိုပြည်သူချင်းချင်းကိုရက်ဆက်စွာတပ်ဖြတ်နေတယ်အဲ့တော့သူတို့တွေဒီလေကိုယ်တိုင်ပါဝင်ပြီးတော့အကြံမဖတ်တာသာရှိမယ်အကြံဖတ်လုပ်ရက်တွေကိုအားပေးထောက်ခံနေကြတယ်ဆိုတာထင်ရှားတယ်ပေါ့ဗျာနော်ဒါချေဦးညိုရဲ့တားဖို့တော့ကျွန်တော်တို့ကလေးစားတယ်အဲသူရဲ့ယုံကြည်ချက်အတွက်သူမြို့သားကြီးအတွက်ရက်တည်မယ်ဆိုရင်ကျွန်တော်တို့ကလက်တွဲရအောင်မလက်တွဲရမယ့်သဘောပေါ့ဗျာနော်လက်တွဲဆောင်ရွက်ကြရမယ့်သဘောပေါ့ဒါကဟိုသဘောအချင်းပြောတာပါသူတို့အမှုပညာနယ်ပယ်ကလူတွေကတော့ကြောင်းလွယ်ပြင်လွယ်ရှိပါတယ်ပေါ့နော်သူတို့ဒီဘက်ဆိုရင်လည်းဒီဘက်ဟိုဘက်ဆိုရင်လည်းဟိုဘက်လို့ပြောရမယ်ဗျာနော်ကိုင်းမင်လို့ပေါ့နော်လေယူရာရိမ့်တဲ့သဘောမျိုးတော့ရှိတယ်ပေါ့တရသေးတော့ပြောလို့မရဘူးပေါ့ကျွန်တော်တို့ကတော့ဒီတတန်နဲ့ပဲမြူသားကြီးပုံမှာပဲဟိုဒီတိတတ်ပါပြီဆိုကြတဲ့ကောပေါ့ဗျာနော်ဒီနိုင်ငံရေးမြူသားကြီးကိုထဲထဲဝင်ဝင်ပါဝင်လာပြီးဒီမီဒီယာနယ်ပယ်ထဲမှာစတင်ကျင်းလည်ပါပြီဆိုကြတဲ့ဘောကကျွန်တော်တို့ကတော့တတ်မှတ်ထည့်ရက်တည်တယ်ပေါ့နော်အမှုပညာသမားတွေကတော့အစိုးရတရက်တက်လာရင်အစိုးရအဲ့ဒီအစိုးရဘက်ကိုပါသွားတဲ့လူရှိတယ်နောက်ထပ်အစိုးရတက်လာရင်နောက်ထပ်အစိုးရဘက်ကိုပါသွားတဲ့လူရှိတယ်ပေါ့နော်အဲ့ဒီလိုသဘောမျိုးတော့ရှိတယ်အဲဒါကခြေဦးညိုနဲ့ပတ်သက်လို့ပေါ့နော်ခြေဦးညိုတို့လင်မယားနှစ်ယောက်ကတော့ဒါသူတို့ကသူတို့အမျိုးရုပ်ဖြစ်ကြောင်းကိုတရားဝင်ကြေညာပြတာပဲထိုနည်းတူစွာပဲ2013ဝန်ကျင်ကလည်းသူနီလကောကျူးညိုကိုတိုင်ကသူ့ကိုယ်သူအမျိုးရုပ်ဖြစ်ကြောင်းဟောပြောစဉ်ပုံမှာတက်ပြီးတော့မြူသားရေးလှူရှားသူတွေကိုစော်ကားပြောဆိုခဲ့တာမျိုးရှိတယ်ဆိုတာလေးကိုကျွန်တော်ကအမှတ်တရပြန်ပြီးတော့ပြောဆိုခြင်းဖြစ်ပါတယ်တင်ပြခြင်းဖြစ်ပါတယ်နောက်တစ်ခုကတော့ဗျာကျွန်တော်တို့မင်းကင်းမြို့ပေါ်မှာဒီစေဘေးရှောင်နေရတဲ့ပြည်သူတွေအတွက်ရွာသူရွာသားတွေအတွက်ပေါ့နော်ဆရာတော်တစ်ပါးကဆက်သွယ်ပြီးတော့မိန့်ကြားပါတယ်အဲ့ဒါကတော့ဒီကြေးရွာ၃ရွာကစေဘေးရှောင်ရွာသူရွာသား900ကျော်ရှိတယ်မင်းကင်းမြို့ပေါ်မှာနေရာလေးနေရာခွဲပြီးတော့ထားထားရတယ်အဲ့ဒီလိုထားထားတဲ့နေရာမှာစောပိုင်းကတော့ဒီမြို့နယ်စီမံအုပ်ချုပ်ရေးကလည်းသူတို့တတ်နိုင်သလောက်တော့လာပြီးတော့ဆန်ကူညီတာမျိုးရှိတယ်ပေါ့နော်နောက်ပိုင်းတော့မရှိတော့ဘူးပေါ့ဗျာနော်ကူညီထောက်ပံ့ပေးမှုမရှိတော့တဲ့အခါကျတော့ဇာတော်တန်ဃာတော်တွေရဲ့အစီအစဉ်နဲ့ပဲဒီစေဘေးရှောင်ရွာသူရွာသားတွေကိုကျွေးမွေးစောင့်ရှောက်နေရတယ်နှစ်လကျော်လောက်ထိတော့ကောင်းကောင်းမွန်ကျွေးနိုင်သေးတယ်ပေါ့ဗျာအခုဒီနောက်ပိုင်းမှာတော့နည်းနည်းချုပ်တက်လာတဲ့သဘောရှိတယ်နောက်တစ်ခါအခြေခံစားတော့ပုံတွေဖြစ်တဲ့ဇန်စီတို့စားငရုတ်ချက်တုံငပိပေါ့ဗျာနော်ဒီလိုအခြေခံစားတော့ပုံတွေကအစသွာလာမှုမလွယ်ကူတဲ့အခါကျတော့အခက်အခဲရှိနေတယ်အဲ့ဒါမျိုးတွေကိုနိုင်ငံတော်အကြီးအကဲများကကူညီပံ့ပိုးပေးနိုင်ဖို့ဆရာတော်ကဆက်သွယ်မိကြပါတယ်ကျွန်တော်ကလည်းဒီနေရာကနေပြီးတော့သက်ဆိုင်ရာနိုင်ငံတော်တာဝန်ရှိနိုင်ငံတော်လူကြီးများကိုဒီမြင်းကင်းမြို့ပေါ်မှာစေဘေးရှောင်နေရတဲ့စေဘေးရှောင်ပြည်သူများရဲ့ကိုစားတင်ပြပါရတယ်။ဒီဆရာတော်ရဲ့မိန့်ကြားချက်အတိုင်းပဲစေဘေးရှောင်ပြည်သူတွေအတွက်လိုအပ်နေတဲ့အခြေခံစောင့်တော့ကုန်များကိုကူညီပံ့ပိုးပေးနိုင်ဖို့ကျွန်တော်ဆွေးနွေးတင်ပြပါရတယ်။အခုလိုတင်ပြရခြင်းကလည်းကျွန်တော်တို့ကလမ်းခီးတာယာဖြောင်ပြူတဲ့ပြည်သူတွေအနေနဲ့ကူညီနိုင်တဲ့အနေအထားမျိုးရှိတယ်ဆိုရင်ကျွန်တော်တို့ပြည်သူတွေတရောင်၅000တရောင်ဆုပြီးတော့တန်ဆောင်တော့များကူညီရတာအပန်းမကြီးဘူးပေါ့ဗျာနော်။အခုလိုအချိန်မှာကဒီမြင်းကင်းမြို့ဘက်ကိုသွားလာရေးမလွယ်ကူတဲ့အခြေအနေမျိုးဖြစ်တဲ့သမရောရဲ့ရဟယင်းလေးလေရင်လေးနဲ့ပို့ဆောင်ပေးမှသာရောက်မဲ့အခြေအနေမျိုးဖြစ်တာကြောင့်နိုင်ငံတော်အကြီးအကဲများနိုင်ငံတော်တာဝန်ရှိသူများကိုဆရာတော်မိတ်ကြားတဲ့အတိုင်းကျွန်တော်ကထပ်ဆင့်ပြီးတော့တင်ပြခြင်းဖြစ်ပါတယ်။နောက်တဲ့တစ်ချက်ကတော့ကျွန်တော်တို့ဒီရပိုင်းတွင်းမှာပေါ့ဗျာနော်30ရက်နေ့ကညောင်ရုံမှာ31ရက်နေ့ကညောင်ရုံမှာအုပ်ချုပ်ရေးမှူးတရားအတက်ခံရတယ်30ရက်ကွတ်ရတော့ကုန်30ရက်ကွာအုတ်ချုပ်ရည်မှုပေါ့ဗျာနော်အတက်ခံရတဲ့ဖြစ်စဉ်ဖြစ်ပေါ်ခဲ့တာမျိုးရှိတယ်ဆိုတော့ရန်ကုန်မြို့ပေါ်မှာလည်းနေပိန်းတွေလက်နက်ကင်ထားတဲ့အကြမ်းဖက်သမားတွေရှိနေသေးတယ်ရှိနေသေးပဲဆိုတာကိုဒါသတိပြုကြရမယ်ပေါ့ဗျာနော်ကျွန်တော်တို့ကအထူးအဖြစ်တင်ပြတဲ့အခါမှာဒီ
ကျကြီး အုပ်ချုပ်ရေးရန်တရားဆိုတာကလည်း တော်တော်လေးကြိုးစားပြီးတော့တိဆောက်ခဲ့ရတဲ့အခြေအနေမျိုးရှိတယ်ပေါ့ဗျာနော်နေပိန်းတွေကရည်ရွယ်ချက်ရှိရှိနဲ့ ဒီရကြီးအုပ်ချုပ်ရေးတွေကိုပဲပြင်ပထားပြီးတော့တိုက်ခိုက်တပ်ဖြတ်ခဲ့တာမျိုးတွေရှိတယ်အခုရပ်ပိုင်းအတွင်းမှာခင်ဗျားတို့ပြန်ပြီးတော့လေ့လာကြည့်မယ်ဆိုရင်အဲ့ဒီအကြမ်းဖက်လုံဆောင်တဲ့ဘက်ကကလားလှိုင်ဝင်းပေါ့ဗျာနော်ကလားလှိုင်ဝင်းအကြမ်းဖက်လုံဆောင်မှုတွေစဉ်စားမပြတ်လုံဆောင်နေတယ်အဲ့ဒီလူလုံဆောင်ထားတာကဒီရကြီးအုပ်ချုပ်ရေးတွေကိုအဓိကပြင်ပထားပြီးတော့ရှင်းလင်း
ตัวลูกอ่ะตัวลูกเอ็ดลงตัวมูเน่ดูตัวลูกงวยจีชอบแบบเบบีรอคายท่าเลยจำพัดมากันเลยสี่นี่เลยส่วนขามิวมาโอ้ช่วยมูมีอัดด้วยเจ้าจีโอ้ช่วยมูมีอัดด้วยอันนี้ก็รอสี่นี่เสร็จไปแต่ชูเจ้าสินที่จะดีมาลงมาเมย์พ่อยมูรีจ้าจะตัวรามิวสี่เลยคุณลูกดีมีอะไรก็มาจะตัวเลยกิจสัตว์เองไหมโอ้ช่วยมูเน่จะนิพิดูกะ ที่เราใส่กันเนี่ยตัวเลยตัวเลยจิมาหูจำพัดมังกรช่างช่างบีรถยึดตัดเดี่ยวแบบนั้นจันทร์รู้ว่าตัวละเลยขามิวมาเราอ่ะเมื่อนั้นจะรู้ลงจงยี่ดีเนี่ยตัวละนี่ยังไม่รู้เปล่าเราไม่มีตัวละเลยขามิวมาแต่ไหนจงเสียเปล่าปีเดียวขามากูวัยเนี่ยดูเลยเดี๋ยวต้องหูเนี่ยกูเนี่ยดูรู้อันนี้ก็ลงอ่ะดูสองยี่เดียวดูจะให้มุดมือเสียมุดยงมา ดูดูไว้มึงคุณยี่สองปีนี่เลยดูบอกอย่างนั้นเดี๋ยวมิวเลตรีทาวีรอตัวบุแต่จันทร์รู้ดีแต่พอจะต้องไม่รู้เบี้ยวกันเลยเทมาเลยดีเจจีโอโจยีดีเนี่ยดีนั่งกันน้อยแล้วยังจะดีเนี่ยดีรู้หันจันทร์ยี่ยี่บอกอย่างนั้นตามวิกุติสาวตัวบุเบี้ยวกันเลยสิเลยไอ้รู้จันทร์ก็ดีเจจีโอโจยีมูรีเทมาเลยจันทร์รู้เนี่ยดีไม่สวยดีเลยสิบาร์บอกอย่างนั้นแต่ชูปีจวนเข้มเงี้ยไม่สิโดเลยเจจีโอโจยีมูติชูลูกสองนี่เลยลูกสองจะดีกว่าเลยจ
ည်းရကြီးအုပ်ချုပ်ရေးမှုများပဲဖြစ်နေတဲ့အတွက်ကြောင့်မိမိတို့လောက်ကန်ဆောင်ရွက်တဲ့နေကိစ္စတွေမှာပေါ့ဗျာနော်အာဂရိနည်းနိုင်နေများနည်းအောင်လှုပ်ဆောင်ကြစီခြင်းပါတယ်ပေါ့ဗျာနော်ဒါကျွန်တော်တို့ကတော့ဖြစ်စီခြင်းတဲ့ဆန္ဒပေါ့ဒီအမတို့ကအတန်အနေကြားကဒီလိုလုံနေရတာဒီလိုလိုရတဲ့အခါလာမျိုးမှာငါတို့ရအောင်ရှာမယ်ဆိုတဲ့အတွေးမျိုးတွေနဲ့လှုပ်ကြတဲ့အခါမျိုးမှာပို့ပြီးတော့အကြံဖတ်သမားတွေကလည်းပြင်မှတ်ထားနိုင်တယ်လို့ဒီစစ်စေးရေးယူဆောင်ရွက်မှုတွေလှုပ်ဆောင်လာတဲ့အခါမှာလည်းမိမိတို့ဒီအာဂတိညမကင်းသောရေးယူခံရမှုတွေဖြစ်ပေါ်လာရင်ဒါကိုတွေကတိုင်းပြည်အတွက်ကူညီရမှာကြပဲနဲ့နောက်ဆက်ပြီးတဲ့သဘောမျိုးဖြစ်နေမယ်ဒါလေးတွေကိုလည်းစဉ်းစားဆင်ခြင်ပြီးတော့ဆောင်ရွက်ကြပါတချို့သောအုပ်ချုပ်ရေးမှုတွေလေယာဉ်မြေတွေကိုမြေခွဲရရောင်းစားခိုင်းတယ်ရောင်းစားခိုင်းပြီးတော့သူတို့ကစာချုပ်တစောင်းဘလောက်ဆိုပြီးတော့လက်မှတ်ထိုးခိုင်းတယ်အဲဒါမျိုးတွေနေပြည်တော်နဲ့အနီးဝန်းကျင်မှာတောင်ရှိနေတယ်ပေါ့နော်ဒါလေးတွေကိုလည်းအတတ်နိုင်ဆုံးတော့ဗျာနော်ဒါခင်ဗျားတို့စားပေါက်တွေကိုကျွန်တော်ကပိတ်တာမဟုတ်ပါဘူးကျွန်တော်တို့အနေနဲ့တော့ဒီပြည်သူလူထုကြမှာပြောသမတ်ဖြစ်လောက်အောင်ဖြစ်လာရင်သတင်းဖြစ်လာတယ်ပေါ့ဗျာနော်သတင်းဖြစ်လာရင်ကျွန်တော်တို့ကထုတ်ဖို့ပြောရတယ်အဲ့ဒီလိုအခါမျိုးကြရင်မျက်နှာနာစရာတွေဖြစ်မယ်ပေါ့ဗျာနော်အဲကျွန်တော်တို့အနေနဲ့ကတော့ဒီအုပ်ချုပ်ရေးမှုများအနေနဲ့လည်းရှိတယ်အဲတတိဝရီယာရှိရမယ့်ကာလလည်းဖြစ်တယ်အာဂရိနည်းနိုင်တဲ့များနည်းတင်တယ်ဆိုတာလေးကိုအပြုသဘောဆန်ဆန်ဆွေးနွေးတင်ပြပါတယ်အဲနောက်တဲ့တစ်ချက်ကတော့တနင်္လာရီတိုင်းဒေသကြီးတနင်္လာရီမြို့မှာပေါ့ဗျာနော်ဒီခီးသွွားပြည်သူတွေစီကနေတနက်ပြပြီးတော့အစကြီးကောက်ခံနေတဲ့အကြံဖတ်သမားနှလုံးအဲ့ဒီကောင်တွေစီကလက်နက်ခဲယံနေရခဲ့တာလည်းရှိတယ်နောက်တစ်ခါဝက်လက်မျိုးနဲ့တဲမှာလည်းအကြံဖတ်သမားနှလုံးနဲ့လက်နက်တစ်လက်ပေါ့နော်ဒီလိုမျိုးရရှိခဲ့တာတွေရှိပါတယ်အသေးရရှိခဲ့တာတွေဖြစ်ပါတယ်အဲ့ဒါတွေကတော့သူတို့ကဒီလုံခြုံရေးတပ်ဖွဲ့ဝင်တွေကစစ်ဆေးတဲ့အခါမျိုးမှာအကြံဖတ်သမားတွေဖြစ်နေတော့ဗျာအစစ်ဆေးမခံရဘူးပေါ့နော်အဲ့ဒီလိုအစစ်ဆေးမခံရဘဲနဲ့ထွက်ပြေးတယ်ထွက်ပြေးရကနေအပြန်အလှန်ပြစ်ခတ်မှုဖြစ်ပြီးတော့အသေးဖမ်းဆီးရမိခဲ့တဲ့အခြေအနေမျိုးတွေရှိပါတယ်အဲ့ဒီကျွန်တော်တို့ပြည်သူလူထုကြောင့်မှာစစ်မှုထမ်းဥတွေနဲ့ပတ်သက်ပြီးတော့တူလို့တူလို့စကားတွေအများကြီးပြောခဲ့ကြတယ်ပေါ့ဗျာနော်စကားတွေအများကြီးပြောခဲ့ကြတယ်အခုနေအခါမျိုးမှာကျွန်တော်တို့ကြည်လည်လို့ချင်းပြည်သူစစ်မှုထမ်းဥတွေရမိမိသဘောဆန္ဒလျောက်စီရင်ပေးသွင်းပြီးတော့ဝင်ရောက်တာဝန်ထမ်းဆောင်ကြတဲ့လူတွေလည်းရှိတယ်တချို့ကတော့လည်းရဲရွာတွေမှာဒီလိုမျိုးညှိနှိုင်းပြီးတော့လာရောက်တာဝန်ထမ်းဆောင်ကြရတဲ့လူတွေလည်းရှိတယ်အခုဆိုရင်ကျွန်တော်တို့ဒီဒီလိုစစ်မှုထမ်းဥပဒေရစစ်မှုထမ်းဆောင်ကြမဲ့လူငယ်တွေကိုလေ့ကျင့်ရေးစခန်းတွေကိုပို့ဆောင်တယ်။တာဝန်ရှိသူတွေကလည်းတောင်းတောင်းဖျားဖျားကြိုးဆိုးတယ်။ဝမ်းမြောက်စရာပေါ့ဗျာ။တော့ဝမ်းသာစရာ။အခုနောက်ပိုင်းမှာဆိုရင်ဒါတမရတော်သားစစ်မှုထမ်းဆောင်ကြမဲ့လူငယ်တွေကို
ဒီစစ်တုံးဆောင်ပစ္စည်းတွေထုတ်ပေးနေတာနောက်ကကြွေးမွေးအဲကန်နေတာတွေပျော်ဝဲရှင်ပွဲတွေနဲ့အဲကန်နေတာတွေနောက်ကလေ့ကျင့်ရေးဝင်ဖို့ပေါ့ဗျာနော်စစ်သားတယောက်ရဲ့ပုံစံမျိုးဖြစ်အောင် ready ဖြစ်နေတဲ့အခြေအနေမျိုးလေးတွေမြင်တွေ့ရတယ်အကြမ်းမရေးစစ်ဆေးမှုတွေခံယူနေတာတွေလည်းမြင်တွေ့လာရတယ်ပေါ့နော်အဲဒီလိုဥပဒေအရအဆင်ဆင်သွားနေပါတယ်အဲဒီပေါ်တော့တော့စစ်မှုထမ်းဥပဒေနဲ့ပတ်သက်လို့တော့အခုပထမဆုံးအမှတ်စဉ်တင်မှာတာဝန်ထမ်းဆောင်ရတာဆိုပြီးတော့လည်းစိုးရိမ်သောကမဖြစ်ကြပါနဲ့ဘလောက်ထိအောင်စနစ်တကျဆောင်ရွက်ပေးထားတယ်ဆိုတာကိုဒီမှတ်တမ်းတပ်ပုံတွေဘွေဒီယိုမှတ်တမ်းတွေကတက်တည်ခံနေပါတယ်ပေါ့ဗျာနော်အဲဒီမှာကျွန်တော် PDF နဲ့ပြည်သူ့စစ်မှုထမ်းဥပဒေအရတာဝန်ထမ်းဆောင်ကြမဲ့လူငယ်တွေမျိုးချစ်လူငယ်တွေနဲ့ကြွားချဖို့ကိုလည်းကျွန်တော်ဆွေးနွေးတင်ပြခဲ့ပြီးဖြစ်ပါတယ်ပြည်သူ့စစ်မှုထမ်းဥပဒေအရတာဝန်ထမ်းဆောင်ကြတဲ့လူငယ်တွေမှာလည်းတချို့ဆိုရင်ပျော်ပျော်ရှင်ရှင်နဲ့ကိုဒီထဲမှာသူတို့ပါဝင်ဆောင်ရွက်နေကြတာကိုတွေ့မြင်ရတဲ့အတွက်အတိုင်းမတိဝမ်းမြောက်ဖွယ်ရာကောင်းပါတယ်ဒါကျွန်တော်တို့တိုင်းပြည်အနာဂတ်အတွက်ကောင်းမွန်တဲ့အလားအလာကောင်းမွန်တဲ့အနာဂတ်လို့ဆိုရမှာဖြစ်ပါတယ်အဲ့ဒီလိုလူငယ်လူရွယ်များကဥပဒေအရစစ်မှုထမ်းဆောင်ခြင်းကြောင့်မိဘများတောကလျော့ပါသွားမယ်နော်ဒီပြည်ပြည်ဝရံပြည် NUG အကြံဖတ်အဖွဲ့ကငွေနဲ့ဖြားယောင်းပြီးတော့ဒီလူငယ်တွေကိုအကြံဖတ်သမားအဖြစ်တုံးချနေတယ်အကြံဖတ်သမားအဖြစ်တုံးချပြီးတော့ KNU KIA စာရှိသောအဖွဲ့တွေကိုပို့ဆောင်တယ်။အဲဒီမှာ KNU လက်အောက်မှာ KIA လက်အောက်မှာခွေးလူနွားလူနေရတယ်။နောက်တစ်ခါတကယ်တိုက်ပွဲဖြစ်လာတဲ့အခါကျတော့အသေးခံပြီးတော့ရှေ့ထွက်တိုက်ရတယ်။တိုက်ပွဲမှာကြာဆုံးတဲ့အခါကျတော့အလောင်းတော်ပြန်ကောက်မပေးဘဲနဲ့ဗရတ်အလောင်းတွေကိုကြီးထိုးထိုးခွေးစားစားတင်ကန်းညီနောင်ကိုတင်ပိုက်ဖို့တင်ကန်းညီနောင်ကိုတင်ပိုက်ဖို့ဆိုပြီးတော့ကြွေးကြော်ခဲ့ကြတာလည်းရှိတယ်။အဲဒီလမ်းတစ်လျှောက်မှာဆိုရင်ဗရတ်အလောင်းတွေအမှကိုးစားနေတာတွေပေါ့ဗျာနော်ကိုးစားခံရတဲ့အဖြစ်အဖြစ်မျိုးတွေကိုရောက်ခဲ့တာမျိုးတွေရှိပါတယ်အဲ့တော့ကျွန်တော်တို့ဒီပြည်သူ့စစ်မှုထမ်းဥပဒေရလူငယ်လူရွယ်များဒီစနစ်တကျသွားရောက်ပြီးတော့စစ်ပညာသင်ကြားတယ်ဒီအခါမှာကိုမျိုးကိုနဲ့ကိုဒေတာမှာပြန်ပြီးတော့တာဝန်ထမ်းဆောင်ကြမယ်မိဘများအနေနဲ့ကိုသားကိုသမီးနော်အကြံဖတ်သမားတွေဘက်ကိုပါမသွားတာအလုံးအမင်းဝမ်းမြောက်ဖို့ကောင်းပါတယ်ဆိုတာလေးကိုဆွေးနွေးတင်ပြခြင်းဖြစ်ပါတယ်ဒီကနေ့ဆွေးနွေးတင်ပြမှုကတော့ဒီလောက်ပါပဲမြန်မာနိုင်ငံသူနိုင်ငံသားများအားလုံးကိုစိတ်နှပြချမ်းသာကြပါစေ။ကျွန်တော်တို့မြန်မာနေရှင်နယ်ပို့အနေနဲ့လည်းမြန်မာနေရှင်နယ်ပို့ကိုအနှောင်အဖွဲ့ကင်းစွာကူညီပံ့ပိုးနိုင်မယ်ဆိုရင်ပေါ့ဗျာနော်။ကူညီပံ့ပိုးနိုင်စေဖို့ကျွန်တော်တို့ဖုန်းနံပါတ်ကလေးတွေပေါ်ပြထားတာရှိပါတယ်။ကျွန်တော်တို့ကအခုလိုကူညီပံ့ပိုးဖို့ပြောဆိုတဲ့အခါမှာဘယ်ရေးဘယ်များရဲ့လို့ဒီလိုပြောဆိုတာလည်းမဟုတ်ပါဘူး။ကျွန်တော်တို့ကိုကူညီပံ့ပိုးတော့ငွေကြေးပေါ့ဗျာနော်အထူးအဖြစ်တော့ငွေကြေးကူညီပံ့ပိုးကတခြားသောအကူအညီလိုအပ်တဲ့သူကကျွန်တော်တို့ကိုလာပြီးတော့အကူအညီတောင်းခံတဲ့အခါမျိုးမှာလည်းကျွန်တော်တို့မဆိုင်မတော့ကူတက်နိုင်သလောက်မိမိလက်ထက်မှာရှိသလောက်ဒီလိုမျိုးပြန်လဲကူညီပေးခြင်းဖြစ်ပါတယ်ဒါလေးကိုလည်းအများပြည်သူသိရှိစေဖို့တင်ပြခြင်းဖြစ်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်